တစ်ဖက်လူကိုယ့်ဘက်ပါလာအောင်ဆွဲဆောင်နေ12နည်းနံပါတ်1စကားနိုင်မလို့ပါနဲ့ရှောင်ပါနံပါတ်2တစ်ဖက်လူရဲ့အယူအဆသဘောထားကိုလေးစားပါသူမားတယ်လို့ဘယ်တော့အခါမှမပြောမိပါစေနဲ့နံပါတ်3အမားပြုမိလျင်ဝန်ခံပါနံပါတ်4ခင်မင်ဖော်ရွေစွာအစပြုပါနံပါတ်5တစ်ဖက်လူရဲ့နှုတ်ကဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေချက်ချင်းထွက်လာပါစေနံပါတ်6တစ်ဖက်သားစကားတွေပြောချင်တဲ့လောက်ပြောပါစီနားထောင်နေလိုက်ပါနံပါတ်9စိတ်ကူးတစ်ခုရလာရင်တစ်ဖက်လူမှာသူ့စိတ်ကူးလို့ထင်မှတ်သွားပါစေနံပါတ်10တစ်ဖက်လူရဲ့ဘက်ကကြည်နီကိုရိုးသားစွာပြုတတ်ပါစေနံပါတ်9တစ်ဖက်သားရဲ့အတွေးနဲ့ဆန္ဒကိုစာနာပါနံပါတ်10မြင့်မြတ်တဲ့စိတ်ကိုလို့စွာပါနံပါတ်17ကိုယ်စိတ်ကူးကိုကြားရတဲ့သူစိတ်လှုပ်ရှားလာအောင်တင်ပြတတ်ပါစေနံပါတ်7ရှင်ပြိုင်လိုစိတ်ကိုနှိုးဆွအားပေးပါဟုတ်ကဲ့ကျွန်တော်အခုဖတ်ပြသွားတဲ့အချက်လက်တွေကကဘာကျော်စာအုပ်ဖြစ်တဲ့ဒေးကာနဂျီရေးသားထားတဲ့ How to Win Friends and Influence People ဆိုတဲ့စာအုပ်ကနေထုတ်လုပ်ထားတာဖြစ်ပါတယ်ဒီစာအုပ်ကိုဘာမိုးကမိတ္တပလဘဝတက်လန်းဆိုတဲ့စာအုပ်အနေနဲ့ဘာသာပြန်ထားတာလည်းဖြစ်ပါတယ်ဆိုတော့တစ်ချက်ချင်းစီရဲ့ရှင်းလင်းချက်လေးတွေကိုကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ပါဥပဒေသားနံပါတ်1စကားနိုင်မလို့ပါနဲ့ရှောင်ပါဒုတိယကမ္ဘာစစ်ဖြစ်ပြီးကစားကပါတန်မိုးဖြတ်မရတဲ့သင်ခန်းစာတစ်ခုလန်ဒန်မြို့တော်ကနေရခဲ့ပါတယ်တညမှာဆာရော့ကိုဂုံပြူးတဲ့ညသာစာပွဲကိုကျွန်တော်တက်ခဲ့ရတယ်ဆာရော့ကကဘာတစ်ချမ်းကိုရက်30နဲ့လေရင်ပတ်မောင်းနိုင်တဲ့စံကြေယူခဲ့လို့ပါသူ့ကိုဩစတြေးလျအစိုးရကဒေါ်လာ9000ပေးတယ်အင်္ဂလိပ်အစိုးရကစာဖွဲ့နဲ့ချီးမြှင့်တယ်ဒါနဲ့သူဟာလူတကာရဲ့နှုတ်ဖျားမှာရေပန်းစားနေတယ်ဒီတော့ညစာပါတီလာရောက်သူတော်တော်များပါတယ်အဲ့ဒီထဲမှာတယောက်ကစာစကားတစ်ခုပြောလိုက်တယ်ကျွန်တော်တို့ရဲ့ကံကြမ္မာကိုဖျားသခင်ကထိန်းချောင်းပေးတယ်လူအနေနဲ့ဘယ်လိုမှလူတို့ပူလျှော်လို့မရဘူးသူမှားပါတယ်ဒါကိုကျွန်တော်လေးစားရဲ့လူကြီးတယောက်ကိုပြောပြပြီးတော့အမားပြင်မှုပြောတော့ဒါကိုတယောက်ကတမန်ကျမ်းစာတွေကနေကောင်းလို့ချက်လို့ပြောတယ်ဒီမင်းငယ်ပါသေးတယ်သူပြောတာမှန်တယ်ကွအဲ့ဒါတမန်ကျမ်းစာတွေကကောင်းလို့ချက်ပါဘယ်လိုပါလဲဒါကိုကျွန်တော်မျိုးချလို့မရပါဘူးဒါနဲ့ကျွန်တော်လေးစားရတဲ့လူကြီးနဲ့အိမ်အပြန်မှာဘယ်လိုလဲအဲ့ဒီစကားဟာရှေ့စပီးရတဲ့ကပဲဟုတ်ပါတယ်ဟင်းမလက်ပြဆက်ဇက်ခန်းကဇက်ကွက်နှစ်ထဲကပါဒီလိုကွာငါတို့သွားတက်ခဲ့တာကတပြောတပါစားတော့ဂုံပြူပွဲကွာအဲ့တော့ဘာကြောင့်လူတယောက်ရဲ့အမားကိုထောက်ပြီးတော့မနစ်မျိုးစရာတွေလုပ်ကြမှာလဲဒါထောက်ပြလို့သူကမင်းကိုသဘောကျသွားမှာလားသူမျက်နှာပြက်စရာကိုကယ်ဆယ်လိုက်တဲ့သဘောပါပြီးတော့မင်းကိုမေးတာမှမဟုတ်ပဲသူနဲ့ညီခုံစရာဘာလို့လဲတောင်ချင်းချင်းလေးပါကွာအဲ့တောင်ချင်းချင်းမျိုးနဲ့ကြုံရင်ရှောင်တတ်ဖို့လိုတယ်ကွာတောင်ချင်းချင်းလေးကိုရှောင်ပါချောင်ပိတ်မိနေတဲ့သူကိုအနိုင်မြူပါနဲ့တဲ့ဒါကိုပြောသွားတဲ့သူကတော့မရှိရှာတော့ပါဘူးရှုံးရင်လည်းရှုံးနိုင်ရင်လည်းရှုံးတာပါပဲတစ်ဖက်လူနဲ့နှုတ်ပြိုင်ပြောဆိုမိတဲ့အခါသူအချက်လက်တွေအခြေမြင့်မရှိဟာခွက်ယူပေါက်တွေပြည့်နေနေတာကိုမိမိကပဲပဲနေနေထောက်ပြလိုက်တဲ့အခါအတော်ကိုပီတိဖြစ်မိပါလိမ့်မယ်ဒါပေမဲ့တစ်ဖက်လူကိုနှိမ်လိုက်တယ်လို့ဖြစ်သွားပြီသူ့အတ္တကိုချိုးဖဲ့လိုက်ပြီသူရှုံးရတာမကျေနပ်တယ်လို့တစ်ဖက်လူအနိုင်ရတာကိုလည်းသူမကျေနပ်ပါမနစ်မြို့ပါဒါကြောင့်စကနိုင်လူတဲ့အခါမှာအနိုင်ရခြင်းရင်အဲ့ဒီစကနိုင်လူရတဲ့အဖြစ်မျိုးကိုရှောင်ပါဥပဒေသားနဲ့တစ်ဖက်လူရဲ့အယူအဆသဘောထားကိုလေးစားပါသူမားတယ်လို့ဘယ်တော့မှမပြောပါလိမ့်နဲ့ကြုံတတ်ပါတယ်အခြေတင်ပွဲလေးတစ်ခုပေါ့ခမည်းယုံနိုင်အောင်ကြုတ်ပြောပြမယ်ဒီလိုဗျအဲ့ဒီလိုသွားမလုံးနဲ့မဟန်ပါအဲ့ဒီလိုပြောဖြစ်သွားရင်အတိတ်ဘယ်ကအခုလိုဖြစ်သွားတတ်ပါတယ်ဒီမှာကိုလူကျုပ်ကခမည်းထက်နဲ့တယ်ကျုပ်ပြောတာနားထောင်ခမည်းစိတ်ပြောင်းသွားမယ်လူတွေရဲ့စိတ်ကိုပြောင်းဖြစ်ဖို့ဆိုတာမလွယ်ကြောပါအခြေအနေပေးတဲ့အောင်ရှိတာတောင်လွယ်မြောင်နဲ့ခက်နေတတ်ပါတယ်ဒီတော့ပို့ပြီးခက်အောင်ရှုပ်ထွေးသွားအောင်ဘာကြောင့်လုပ်ချင်ရတာလဲဒီနည်းနဲ့သွားရင်အုတ်ခဲဆွဲပြီးပြောသလိုရှိပါလိမ့်မယ်
တစုံတစ်ခုနဲ့ပတ်သက်ပြီးတော့ရှင်းလင်းခြေပပြောဆိုမယ်ဆိုရင်တော့မတိမတာလုပ်ပါညင်ညင်သာသာရှိပါစေထိလို့ထိမှန်မသိအောင်ပြောပါတစ်ဖက်သားထက်တော်အောင်ပါးနဲ့အောင်လုပ်ပါသို့တော့ထုတ်မပြောပါနဲ့ Roger Starry ဆိုတဲ့အင်္ဂလိပ်လူကုန်တဲ့ပညာရှိကြီးတဦးကသူ့သားကိုပြောပြခဲ့တယ်တခါယုံကြည်ခဲ့တာတွေကိုအနှစ်20ကြာသွားတဲ့အခါမှာယုံကြည်ခြင်းမှယုံကြည်မှာပါကျွန်ုပ်ကတော့အပေါင်းအနှုတ်အမြောက်စားဇရာကိုသာယုံတော့တယ်ဒါလည်းအိုင်းစတိုင်းရဲ့ subset theory ကိုဖတ်ရတဲ့အခါဂိမ်းတွေတွက်နည်းတွေကိုဇဝေသဝါဖြစ်သွားတတ်ပါသေးတယ်လာမယ့်အနှစ်20ဆိုရင်ယခုကျွန်တော်ဒီစာပြောဆိုခဲ့တာတွေကိုလည်းယုံကြည်မှယုံပါအေသင်မြို့တော်မှာဆိုကရက်တီကသူ့တပည့်တွေကိုပြောတယ်ငါသိတာတစ်ခုပဲရှိတယ်တဲ့ဒါငါဘာမှမသိဘူးဆိုတာပဲကျွန်တော်ဟာပညာရှိဆိုကရက်တီထက်တော်ကိုမျှော်လင့်နေလို့ပဲဖြစ်မလဲဒါနဲ့လူတွေရဲ့အမားကိုထောက်ပြတဲ့အလုပ်ကိုဆွန့်လွတ်လိုက်ပါတယ်ဒါဟာတကယ်ကိုအလုပ်ဖြစ်ခဲ့တယ်လုပ်ငန်းရှင်တဦးအငင်းအခုံဝါသနာပါတယ်ပြန်ပြောရင်သူ့နိုင်တာကြီးပဲဒါပေမဲ့သူ့လုပ်ငန်းတစားထက်တစားဒေါ်လာတွေထောင်ချီပြီးတော့ရှုံးပြလာတယ်ဒါနဲ့ကျွန်တော်စီမှာတင်တန်းလာတက်ရင်သူ့နီးပရိယေတွေကိုပြောင်းပြဖို့အပိုင်ဆုံးဖြတ်လိုက်တယ်စကားပြောဆိုတဲ့နေရာမှာအနိုင်ယူတဲ့နီးကိုသူဆွန့်လွတ်လိုက်တယ်သူ့ဇလန်းကိုတင်တန်းမှာအခုလိုပြောပြလာတယ်တမနက်ကျွန်တော်ရုံကန်ကနေဖုံးမိလာတယ်တစ်ဖက်ကပြောတဲ့သူကအတော်မကြေမနက်ဖြစ်နေပုံရတယ်ကျွန်တော်တို့ပို့လိုက်တဲ့တစ်တွေတခုမှမကောင်းဘူးတဲ့တင်မောဘော်ကချလိုက်ပြီးပြီအဲ့ဒီတစ်တွေကိုကျွန်တော်တို့ကတည်ယူပါသူ့ channel ကနေဖယ်ရှားပေးပါတဲ့တစ်တွေက55%လောက်ကအည်သွေးကြနေတယ်စစ်ဆေးသူကအဲ့လိုပဲမှတ်ချက်ချတယ်ဒါကြောင့်ဒီတစ်တွေကိုလက်မခံနိုင်ပါဘူးတဲ့ကျွန်တော်တို့စီကိုချက်ချင်းလိုက်သွားပါတယ်လမ်းမှာဒီအခြေအနေကိုဘယ်လိုကင်တွယ်ရမလဲဆိုတာကိုအပြန်ပြန်အလန်လန်စဉ်းစားတယ်ကျွန်တော်ကိုယ်တိုင်တစ်စစ်ဆေးတဲ့အလုပ်ကိုလုပ်ခဲ့သူဆိုတော့ကျွန်တော်ရဲ့တစ်တွေအည်သွေးမကျဘူးဆိုတဲ့ဟာကိုချက်နဲ့လက်နဲ့ပြမယ်ဆိုရင်ဖြစ်တယ်သူတို့ရဲ့တစ်စစ်ဆေးသူအမားလို့ထောက်ပြလို့ရတယ်ဒါပေမဲ့အခုတင်တန်းမှာကျွန်တော်ရနေတဲ့ဤကိုသုံးမယ်လို့တွေးလိုက်မိတယ်ဒါနဲ့ကျွန်တော်တို့ channel ကိုရောက်တော့တစ်ဝယ်တဲ့လူရောတစ်စစ်ဆေးတဲ့အရာရှိပါရှူတိုးတိုးဖြစ်နေပြီးတော့သူတို့စိတ်တွေအချင်းပေါက်နေရတွေးလိုက်ရတယ်ငင်းခုံမှုတို့အပ်ရင်တိုက်ခိုက်ဖို့အသင့်ပြင်ထားကြတယ်တစ်တွေချနေတဲ့နေရာကိုသွားပြီးတော့ဆက်ချပါအချိန်ကြီးကြည့်ပြရစီလို့မြေတားရက်ခံလိုက်တယ်စစ်ဆေးသူကိုပဲဆက်လုပ်ပါပယ်တာတွေဆက်လက်ပြီးပယ်ပါလို့ပြောလိုက်တယ်အဲ့ဒီမှာကောင်းတာတွေကိုတစ်ဖက်မှာတက်တက်ပို့ပေးပါလို့ပြောပြလိုက်တယ်ကြည်ရင်နဲ့သူ့လိုပုံကတင်းကျပ်လွန်တာပြီးတော့စီကန်းတွေကိုသူအတိတ်ပဲလွယ်ကောက်နေတာတွေ့လိုက်ရတယ်နောက်ပြီးသူနားလေတဲ့တစ်အမျိုးအစားခွဲခြားပြီးမမှန်တာကိုပါတွေ့လိုက်ရတယ်သူမသိတဲ့နီကိုကျွန်တော်အပိုင်သိနေတာတွေ့ပြီဒါကိုကျွန်တော်ထုတ်မပြောပါဘူးသူပြစ်ပယ်တာတွေကိုသာစောင့်ကြည့်နေတယ်အတန်ကြာတော့သူဘယ်အချက်လက်တွေနဲ့ပယ်ချနေတယ်ဆိုတာကိုကျွန်တော်စပြီးမေးပါတော့တယ်ဒီနည်းနဲ့အချင်းတွေချောပြေတာပြူလာပြီးအချင်းပေါက်နေတာတွေလည်းလျော့လာတယ်ဒီလိုနဲ့သူပယ်နေတာတွေဟာအကြီးအသွေးထက်ဈေးပို့ပြီးတော့ရစီခြင်းတဲ့သဘောပါဆိုပြီးတော့သူပြောလာတယ်ကျွန်တော်ကတော့သူ့ကိုပြဿနာလုပ်နေတာမဟုတ်ဘူးဆိုတာဆက်လက်ပြီးပြသလျက်ပါပဲတစားနဲ့သူ့ရဲ့သဘောထားကလုံးဝပြောင်းလဲသွားတော့တယ်သူဒီတစ်မျိုးမှာအတွေ့အကြုံနေပါသေးတယ်လို့ထုတ်ပြောလာတယ်ဒါနဲ့ချလာတဲ့တစ်တွေကိုတစ်ခုချင်းကြည့်ပြီးတော့ကျွန်တော်ကိုသူသိကျင်တာတွေမေးမြန်းလာပါတယ်ကျွန်တော်ကလည်းသူပယ်နေတာတွေကိုအည်သွေးမိတာတွေပါသို့တော့မလိုချင်တာတွေဆိုမပေးပါဘူးလို့ပြောပြတယ်ဒါနဲ့ချလာတဲ့တစ်တွေကိုပယ်ဖို့သူအပြစ်တစ်ခုခုကျူးလွန်တယ်လို့ခံစားလာရတယ်နောက်ဆုံးတော့သူတို့ဘက်ကလိုချင်တဲ့အမျိုးအစားကိုတိတိပပမပြောခဲ့တာသူတို့အမားဆိုတာကိုမြင်သွားကြတယ်ဒါနဲ့တစ်အားလုံးကိုနောက်တစ်ကြော့ပြန်စစ်ပြီးတော့အားလုံးကိုလက်ခံသွားတယ်တန်ဖိုးကိုလည်းငွေအပြည့်လဲပြီးတော့ချက်လက်မှတ်ရေးပေးလိုက်တယ်တစ်ဖက်သားရဲ့အမားကိုထောက်ပြတာကိုကျွန်တော်ရဲ့ပရိယေနဲ့လုံးဝရှောင်ကွင်းခဲ့လိုက်တယ်ဒီအခန်းမှာကျွန်တော်ပြောခဲ့တာတွေကအသစ်အဆန်းမဟုတ်ပါလွန်ခဲ့တဲ့နှစ်ပေါင်း2000လောက်ကခရစ်တော်ကလည်းပြောခဲ့ပူပါတယ်အငင်းအခုံနဲ့အနိုင်ယူလို့သူကိုသူပြောတာတွေကိုသဘောတူပြီးတော့အနိုင်ပေးလိုက်ပါခရစ်တော်မမွေးဖွားမီနှစ်2200ကဆိုရင်ဘရင်အာဒရိုင်းကသူ့သားတော်ကိုတင်ပေးခဲ့ဘူးတယ်ပရိယေ3ပါတန်တမန်ဒီ3ပါကိုယ့်ဘက်ပါလာအောင်ဆွဲဆောင်နိုင်ပါလိမ့်မယ်တဲ့ဒီတော့တစ်ဖက်လူကိုယ့်ဘက်ပါလာအောင်ဆွဲဆောင်ခြင်းနဲ့ဆိုရင်တစ်ဖက်သားရဲ့သဘောထားကိုလေးစားပါသူမားတယ်လို့ဘယ်တော့အခါမှမပြောမိပါစေနဲ့ဥ
ဥပဒေသားနံပါတ်3မှားသွားရင်လင်းလင်းမြန်မြန်ဝန်ခံပါကျွန်တော်ဟာပထဝီအနေအထားအရနယူးယောက်မြို့လေကောင်မှာနေပါတယ်ဒါပေမဲ့10မိနစ်လောက်ရှောက်လိုက်တာနဲ့သစ်စိမ်းတွေပေါ်တဲ့တောအုပ်ကြီးကိုရောက်သွားတယ်အဲ့ဒီမှာຫນွေဦးဆိုရင် blackberry သီးတွေပေါ်မှာပင်လယ်ရေမြုပ်တွေတင်ထားတယ်လို့အဖြူအဆုပ်ကြီးတွေဝေးနေတာပဲအဲ့ဒီရဲ့အောက်မှာရှင့်တွေကအတိုက်ဆောက်ကြတားမွေးချလုပ်ကြတယ်ပြီးတော့မြင်းကောင်းလောက်ရှိတဲ့ပေါင်းမင်တွေကလည်းထိုးလို့ထောင်လောင်နေဒီခေတ်ရဲ့ရင်ကြီးတိုးတက်မှုကိုမပြတ်စီစေဘဲနဲ့ထားတဲ့တောအုပ်ကြီးကိုတောပန်းချံလို့ခေါ်ပါတယ်ဟုတ်ကဲ့တကယ်တော့တောအုပ်တစ်ခုပါကိုလံဘတ်လွန်ခဲ့တဲ့နှစ်ပေါင်း900လောက်စီတုန်းကတွေ့ရှိတုန်းကဆိုရင်အမေရိကန်တောရိုင်းအတိုင်းပေါ့ဒီတောရိုင်းပန်းချံကိုကျွန်တော်သွားပြီးတော့လမ်းလျှောက်တယ်ကျွန်တော်ရဲ့ Boston ခွေးကြီးလေးပါတာပေါ့ဒီကောင်ကြီးကခင်တတ်တယ်အန်နေမပေးဘူးပန်းချံထဲမှာလေတယောက်တလေမှမဆုံရတတ်တော့ကျွန်တော်ကခွေးကြီးကိုကြိုးချီမထားဘူးပါဇက်ဆိုလည်းမတက်ဘူးတနေ့တော့မြင်းစည်းပလိတ်တူတွေ့တယ်အာနာပြကျင်တဲ့စိတ်ရားနေတဲ့ပလိတ်တယောက်ပေါ့ဒီခွေးကြီးကိုကြိုးမချီနှုတ်ဆက်မတက်ဖဲနဲ့ဘာအထိပ်ပဲလဲဥပဒေနဲ့မလွတ်ဘူးဆိုတာရောမသိဘူးလားသူကကျွန်တော်ကိုချိန်မောင်းမာတော့တယ်ကျွန်တော်ကတော့ခက်ပြော့ပါပဲဟုတ်ကဲ့သိပါတယ်ဒါပေမဲ့ဒီနေရာမှာအန်ရပေးမယ်လို့မထင်လို့ပါလို့ပြန်ပြောလိုက်တယ်မထင်ဘူးဟုတ်လားမထင်ဘူးခမည်းမထင်တာထင်တာကိုဥပဒေကတောက်ရွေးမလို့ဘူးခွေးကြီးကရှင့်ကိုကြိုက်တဲ့ချင်တတ်မယ်ကလေးတငယ်တွေကိုလည်းဒုက္ခပေးခြင်းပေးမယ်အခုတစ်ခေါက်တော့လွတ်လိုက်မယ်နောက်တစ်ခါဆိုရင်တော့ဒီပုံစံမလွယ်ဘူးတရားသူကြီးကိုခမည်းရှင်းပြရလိမ့်မယ်တဲ့ကျွန်တော်ကိုအော်ငေါက်ပြီးတော့ပြောပါတယ်ကျွန်တော်ကနာခံမမယ်ခမည်းလို့ကျိုးလွန်စွာပြန်ပြီးတော့ပြောလိုက်တယ်ဟုတ်ကဲ့ကျွန်တော်3-4ခေါက်တော့နာခံဖြစ်ပါတယ်ဒါပေမဲ့ခွေးကြီးကပါဇက်ဆွကြီးကိုမကြိုက်ဘူးဒါနဲ့တစ်ခါလောက်စွန့်စားကြည့်ကြမယ်ပေါ့တအောင်လောက်တော့အရာခက်သိမ်းဟာလှလိုက်တဲ့ဖြစ်ချင်းပါပဲကျွန်တော်နဲ့ခွေးကြီးကလည်းတာကုန်းတစ်ခုပေါ်မှာအပြေးပြိုင်တက်ကြတယ်ပျော်နေကြတယ်အဲ့ဒီမှာဥပဒေဘတ်တော်သားမဟာမင်းကြီးနဲ့ပတ်ပင်တိုးပါလေရောသူကမြင်းမော်ကနေအခန်းသားခွေးကြီးကသူ့စီကိုတအုံလို့ပြေးသွားလိုက်တယ်ကျွန်တော်တော့ခံရပြီသိပါတယ်ဒါနဲ့ပလိတ်ကြီးဘာမှမပြောခင်မှာပဲကျွန်တော်ကဥအောင်ပြောလိုက်တယ်အရာရှိမင်းကြီးခင်ဗျာကျွန်တော်ကိုလက်ပူးလက်ကျက်မိနေပါပြီကျွန်တော်အပြစ်ရှိပါတယ်ရှောင်လို့မရတော့ပါဘူးစင်ကြီးတက်စရာလည်းမရှိပါဘူးလို့ပြောလိုက်တယ်အဲ့ဒီအခါမှာတော့ပလိတ်အရာရှိကြီးကအတန်ပျော့ပျော့နဲ့အင်းလေဘယ်သူမှမမြင်နိုင်တဲ့နေရာဆိုတော့ဒီခွေးလေးလည်းသူ့နေချင်းလိုနေပါစော့ပါစီဆိုပြီးလွတ်ထားချင်လာတာပေါ့တဲ့ဟုတ်ကဲ့အဲ့ဒီစိတ်ဖြစ်လာခဲ့ပါတယ်ဒါပေမဲ့ဥပဒေနဲ့ဆန့်ကျင်နေပါတယ်ခင်ဗျာဟုတ်ပါတယ်ဒါပေမဲ့ဒီခွေးလေးတွေကဘသူ့ကိုမှအန္တရာယ်ပြုမှာမဟုတ်ပါဘူးတဲ့ဒါပေမဲ့ရှင့်တွေကိုတော့ကြိုက်တဲ့ချင်တတ်မှာပါဩခင်ဗျာလိုတာထက်ပိုပြီးတော့အလေးနဲ့တွေးနေပြန်ပြီကဲကျုပ်ပြောသလိုလို့ခင်ဗျာခွေကိုကျုံမမြင်နိုင်တဲ့နေရာကိုခေါ်သွားသူစော့ကျင်တဲ့တော့စော့ပါစေတဲ့ပလိတ်ဆိုတာကလည်းလူသားပဲလေသူဘလောက်အရေးပိုင်နေဆိုတာခံစားခြင်းနဲ့ပြခြင်းနဲ့ဒီတော့ကျွန်တော်ကကိုအပြစ်တင်ရှုံချလိုက်တော့သူဘလောက်အရေးပါတယ်ပိုင်နေဆိုတာကိုပြဖို့တနည်းပဲရှိတော့တယ်ကျွန်တော်နဲ့ခွေးကြီးအပေါ်မှာဂယုဏစာနာမှုပြပြီးတော့သူခွက်လွတ်နိုင်တယ်ဆိုတာကိုပြရတော့တာပေါ့အဲ့ဒီလိုမှမဟုတ်ဘဲနဲ့ကျွန်တော်ကာကွယ်ဖို့စင်ကြီးစင်သက်တွေတက်မယ်ဆိုပါစို့ပလိတ်တယောက်နဲ့များစကားအငင်းခုံလုပ်ဖူးသလားကျွန်တော်ကတော့နှုတ်ရေးပြမနေတော့ဘဲနဲ့ကို့အမားကိုဝန်ခံလိုက်တယ်လုံးဝအမားပါကျွန်တော်ရဲ့အမားပါဦးလိုက်တဲလိုက်ကိုဝန်ခံလိုက်ပါတယ်အဖြစ်ပြက်ကလေးအဆုံးသက်ကတော့သူကကျွန်တော်ဘက်ကနေရက်တီခဲ့တယ်ကျွန်တော်ကလည်းသူ့ဘက်ကရက်တီတယ်ကြက်တီရင်မင်္ဂလာရှိစွာနဲ့အဆုံးသက်သွားခဲ့ပါတယ်တိုက်ခိုက်တဲ့နီးနဲ့လူတော်မရတတ်ပါဘူးအလျှော့ပေးတဲ့နီးနဲ့ဆိုရင်တော့မျော်လင့်တာထပ်ပို့ပြီးတော့ရတတ်ပါတယ်ဒီတော့တစ်ဖက်လူကိုယ့်ဘက်ပါအောင်ဆွဲဆောင်ခြင်းနေဆိုရင်အမားပြုမိလို့ရှိရင်အလင်းအမြန်ဝန်ခံပါပဲနဲ့ဝန်ခံပါဥပဒေသားနံပါတ်၄ခင်မင်ဖော်ရွေစွာအစပြုပါစိတ်တူလာလို့ပြောချင်တာအော်ဟစ်ပစ်ချင်တာတွေကိုလှုပ်လိုက်ရတယ်ဆိုလို့ရှိရင်တင့်ရင်ထဲမှာပေါ့ပါသွားမှာတော့အမှန်ပါခံစားရတာကိုအန်ထုတ်ပစ်လိုက်ရတယ်မဟုတ်လားဒါပေမဲ့အပြောခံလိုက်ရတဲ့တစ်ဖက်လူရောဘလို့နေမလဲတင့်လိုပဲရင်ထဲပေါ့သွားပါမလားတင်ตายရသွားသလိုသူရောตายရသွားပါမလားတင့်ရဲ့ရန်စကားခက်ထန်တဲ့သဘောထားအဲ့ဒါတွေကသူ့ကိုတင်တဲ့သဘောထားချင်းတိုက်ဆိုင်သွားအောင်လုပ်ပေးနိုင်ပါလားတင်ကကျုပ်စီကလက်သီးတွေစုပ်ပြီးဝင်လာရင်ကျုပ်ကလည်းကျုပ်ရဲ့လက်သီးတွေကိုတင့်ထက်နှစ်ဆပိုဆုပ်မိသွားမှာပါသမရတအူပြောပူတယ်
သူကဒီလိုပြောပါတယ်အခုလိုမဟုတ်ဖ ೇನೆကဲလာဗျာထိုင်မှာဆွေးနွေးကြရအောင်သဘောထားချင်းမတိုက်ဆိုင်တာဆိုရင်လည်းအကြောင်းရှာကြရအောင်ပြဿနာဆိုတာဘာလဲသိအောင်လုပ်ကြမယ်အမှန်တော့လေကျုပ်တို့တူနဲ့တူတိတ်ဝေးမှာမဟုတ်ပါဘူးသဘောထားချင်းမတိုက်ဆိုင်တာလည်းမများလာဘူးလေတိုက်ဆိုင်တာတွေပိုပြီးများလာမှာပါဒီတော့နည်းနည်းလေးသာစိတ်ချရမယ်ဆိုရင်ပုံပွင့်လင်းလင်းထုတ်ပြောကြမယ်တဲ့နီးစက်ခြင်းနဲ့ဆန္ဒကိုယ်စီရှိနေကြပြီပဲဗျာနီးစက်ကြမှာပါသဘောထားချင်းလည်းတိုက်ဆိုင်လာကြမှာပါဒီစကားကိုတမရနဲ့သဘောထားချင်းအတော့ကိုတိုက်ဆိုင်သွားသူတူရှိခဲ့ပါတယ်သူကတော့တထေးကျော်ဂျွန်တီရော့ဖယ်လာပါအဲ့ဒီအချိန်ကဆိုရင်တထေးကြီးဟာအမေရိကန်မှာအရှုံးချခံရဆုံးလူတစ်ယောက်ဖြစ်ခဲ့တယ်သူအုပ်ချုပ်တဲ့တပ်ထုဒူးဖော်ရေးကုမ္ပဏီကိုအလုပ်သမားတွေတပိတ်မောက်လို့တနိုင်ငံလုံး2နှစ်ကျော်လောက်ခြာလက်ပဲရိုက်သွားတယ်လောက်ခလာစာတိုးတောင်းနာကနေစားခဲ့တယ်တပိတ်ကိုနှိမ်နှင်းမှုတက်ကိုခေါ်ထားတယ်သွေးမြေကြတယ်ပေါ့တပိတ်မောက်သူတွေကိုပြစ်တက်တယ်သူတို့ခန္ဓာကိုယ်တွေဆိုကြီးစံတွေတက်လို့ဟောပေါ့ဒီလိုဒေါသရန်ငွေတွေလေထဲမှာအမြုပ်ထအောင်ပြန်နေတဲ့အချိန်မျိုးမှာရော့ဖယ်လာကလှုပ်သားတွေသူ့ဘက်ပြန်ပါလာအောင်ဆွဲဆောင်ကျင်လာတယ်အဲ့ဒါနဲ့သူလှုပ်ဆောင်လိုက်တဲ့အခါမှာသူ့အလိုကျဖြစ်သွားခဲ့တယ်သူဘယ်လိုလုပ်လိုက်တာလဲသူဘယ်နည်းကိုတုံးခဲ့တာလဲဇလန်းကတော့ဒီလိုပါတပ်ထုတွင်ကုမ္ပဏီကိုဥဆောင်ရတဲ့ရော့ဖယ်လာဟာတပ်ထုတွင်အလုပ်သမားနဲ့ရင်းနှီးလာအောင်ရက်သက်တစ်ပတ်တော်တော်များများပေါင်းခဲ့တယ်တပိတ်မောက်လှုပ်သားတူကြီးရဲ့ကိုယ်စားလှယ်တွေကိုသူအခုလိုခွန်းဆက်စကားပြောခဲ့တယ်အဲ့ဒီစကားကခဏဝင်ဖြစ်ခဲ့ပါတယ်လှုပ်သားလူတူကြီးထွက်နေတဲ့ဒေါသအပြတ်လိုင်းလုံးကြီးတွေကိုငြိမ်ကျသွားစေခဲ့တယ်သူ့ကိုချီမောနဲ့လိုသူတွေဝိုင်းဝိုင်းလည်များလာစေခဲ့တယ်သူပြောပြတင်ပြတာတွေဟာရောင်ရင်တဦးရဲ့ခင်မင်ကျင်နာစာနာမှုတွေအပြစ်ပါနေတော့လှုပ်သားတွေဟာလည်းလောက်ခတိုးရဖို့ကိုတလုံးတစ်ပါးသားမှမပြောကြတော့ဘဲနဲ့အလုတ်ခွင်ကိုပြန်ဝင်သွားကြတော့တယ်သူပြောခဲ့တဲ့စကားရဲ့အဖွင့်ကဒီလိုပါဖော်ရွေကျင်နာစာနာမှုတွေရှုံးဝေနေပါတယ်သူဟာနည်းနည်းလေးတောင်စိတ်အခြေမပေါက်စေဘဲနဲ့ဖော်ရွေကြက်တည်ရှိလာတဲ့ဟန်ပန်လေးတန်းနဲ့စကားပြောပြခဲ့တယ်သူ့စကားထဲမှာဒီအမုန်းတွေလည်းဝေစားခဲ့တယ်ကျွန်တော်ဒီနေရာကိုရောက်လာရတာဂုဏ်ယူပါတယ်ခမရတို့ရဲ့အင်္ဂေဟာတွေကိုကျွန်တော်အလဲပတ်ရောက်လာခဲ့ရတာခမရတို့ရဲ့တာသမီမိသားစုတွေနဲ့တွေ့ဆုံခဲ့ရတာဒါတွေကြောင့်အခုဒီမှာကျွန်တော်ရောက်လာရတာသသိန်းပြပြင်းကြီးမဟုတ်တော့ပါဘူးတီဟောင်ကျွမ်းဟောင်တငယ်ချင်းတဦးအဖြစ်နေပါကျွန်တော်နဲ့ခမရတို့ဟာတဦးပေါ်တဦးခင်မင်ရင်းနှီးပြီးသားပါသူ့ဘက်ကိုပဲအကျိုးစီးပွားမှာလည်းစားတူရည်တူတူညီကြပါတယ်ပြီးတော့ခမရတို့ရဲ့ရင်ကျေးပြူငါဖော်ရည်မှုကြောင့်သာကျွန်တော်ဒီကိုရောက်ရှိလာရတာပါဒီနေ့ဆိုရင်ကျွန်တော်ရဲ့အရေးကြီးဆုံးနေပါဒီကုမ္ပဏီကြီးရဲ့လှုပ်သားလူတူကြီးရဲ့ကိုယ်စားလှယ်တော်တွေနဲ့တွေ့ဆုံပြောဆိုခွင့်ရအောင်ကောင်းလာတဲ့ကျွန်တော်ရဲ့ကုစုထူတဲ့နေ့တနေ့ဖြစ်ခဲ့လို့ပါအမှန်ပါပဲဒီနေ့ဒီနေရာကိုရောက်ရှိလာရတာကိုကျွန်တော်ဂုဏ်ယူမိပါတယ်ဒါကိုကျွန်တော်ရဲ့တသက်တာမှာဘယ်တော့အခါမှမေ့ဖြောက်သွားမှာမဟုတ်ပါဒီတွေ့ဆုံမှုကြီးကိုလွန်ခဲ့တဲ့2ပတ်လောက်ကသာလုပ်ခဲ့ကြမယ်ဆိုရင်အခုကြွားရောက်လာသူတော်တော်များများနဲ့ကျွန်တော်ဟာဒဇိမ်းတွေဖြစ်နေကြမှာပါတဦးတလေလောက်ကိုသာကျွန်တော်မှတ်မိတော့မှာပါအခုတော့လွန်ခဲ့တဲ့အပတ်ကကျွန်တော်စခန်းအားလုံးကိုအလဲအပတ်ရောက်ခဲ့ပြီးပြီဆိုတော့ဒီကကိုယ်စားလှယ်တော်ကြီးတွေအားလုံးခရီးလွန်သူများကလွဲလို့ပေါ့တဦးချင်းကျွန်တော်တွေ့ဆုံပြောဆိုနားလည်ခွင့်ရခဲ့တယ်တာမယားမိသားစုတွေနဲ့လည်းတွေ့ဆုံခွင့်ရခဲ့တယ်ဒီတော့အခုဆုံကြတာဆိုရင်ဒဇိမ်းတွေမဟုတ်ကြတော့ဘူးဆွေမျိုးသားချင်းရောင်းရင်းတွေပေါ့တစ်ဖက်နဲ့တစ်ဖက်ခင်မင်ရင်းနှီးကျွမ်းဝင်မိသားတွေပေါ့ကျွန်တော်တို့အကျိုးတူစီးပွားဘက်သားစကားတွေပြောဆိုပြီးတော့ဆွေးနွေးခွင့်ရတာကျွန်တော်အတွက်တော့အလွန်ဝမ်းသာရပါတယ်ပြီးတော့ဒီတိတ်ဆုံပွဲဟာကုမ္ပဏီရဲ့အရာရှိပိုင်းနဲ့လုပ်သားတို့ရဲ့ကိုယ်စားလှယ်တော်ကြီးတွေသာတက်ရောက်နိုင်တဲ့ပွဲဖြစ်တာကြောင့်လူကြီးမင်းတို့ရဲ့ဖော်ရည်မှုကြောင့်သာမဟုတ်ရင်ကျွန်တော်တက်ရောက်လာနိုင်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ဟာကုမ္ပဏီအရာရှိလည်းမဟုတ်ဘူး။လုပ်သားလူတို့ရဲ့ကိုယ်စားလှယ်လည်းမဟုတ်လို့ပါ။ကျွန်တော်မှလူကြီးမင်းတို့လိုတစ်ဖက်ဖက်မှာနေနိုင်မဲ့ကန်စာတာကမကောင်းခဲ့ဘူး။ဒါပေမဲ့ကျွန်တော်ရဲ့မနှောမှာတော့ကျွန်တော်ဟာလူကြီးမင်းများနဲ့ရင်းနှီးစွာဆက်နွယ်ရတယ်လို့ခံစားရတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဟာဒီကုမ္ပဏီကြီးရဲ့အစုရှယ်ယာဝင်တွေနဲ့ဒါရိုက်တာများကိုကိုစားပြုနေလို့ပါပဲ။ရန်သူကိုမိတ်ဆွေဖြစ်လာအောင်ပြောဆိုနိုင်တဲ့အမှုနည်းပညာဟာလည်းမဟာတစ်ခုပဲမဟုတ်လားကျွန်တော်ငယ်ငယ်ကပုံမြင်လေးတစ်ပုဒ်ဖတ်ဖူးပါတယ်နေနဲ့သားနဲ့လနဲ့သားတို့တကူပြိုင်ကြတာပါသူကပို့ပြီးတော့တကူကြည့်တယ်ငါးသားလင်ပို့ပြီးတော့တကူကြည့်တယ်ပေါ့ဒီလိုနဲ့လီနဲ့သားကစပြောတယ်ဟိုမှာကြည့်အဖိုးကိုတယောက်ရှောက်လာတယ်သူဝတ်ထားတဲ့အင်ကြီးမင်းနဲ့ငါဘသူအရင်ဥအောင်ချွတ်ပြနိုင်မလဲဆိုတာပြိုင်ကြမယ်တဲ့နေနဲ့သားကတိမ်တော်တစ်ခုနောက်ွယ်မှာသွားပုတ်နေလိုက်တယ်
လေနက်သားကလေဆပြီးတော့တိုက်တယ်လေပြေလေညင်းကနေပြီးတော့တဖြည်းဖြည်းချင်းတိုက်တယ်ပို့ပြီးတော့ပြင်းပြင်းတိုက်လိုက်တော့အဖိုးအိုကသူ့ကုတ်အင်ကြီးကိုဖိကက်အောင်ကျဲသီးတွေကိုအကုန်တက်တကိုယ်လုံးကိုလုံအောင်လုပ်တော့တယ်ဒီတော့လေနက်သားလက်လျှော့သွားရတယ်ဒီတော့မှတိမ်ကွယ်နေရာကနေထွက်လာပြီးတော့အဖိုးအိုကိုညှင်သားတဲ့အပြုံးနဲ့နှုတ်ဆက်လိုက်တယ်အဖိုးအိုခမမှာနှစ်ဖူးမှာစို့လာတဲ့ချွေးပေါက်တွေကိုလက်နဲ့တက်ချပြီးတော့သူ့ကုတ်အင်ကြီးကိုစားချော့လိုက်ပါတော့တယ်ဒီမှာအနေနဲ့သားကပြောတယ်ညှင်သားဖော်ယူတာဟာဒေါသအမျက်နဲ့အတ္တမအနိုင်ကျင့်တာထက်ပိုပြီးတော့ခွန်အားကြီးပါတယ်တဲ့လင်ကုန်းကလည်းအခုလိုပြောဘူးတယ်ပြားရည်တစ်စက်ဟာအခါးရည်တကားလန်ထက်ရင်ကောင်းတွေကိုပိုပြီးတော့ဆွဲဆောင်နိုင်နေတဲ့ဒီတော့လူတွေတင်းပတ်ပါလာခြင်းနဲ့ဆိုရင်မိတ်ဆွေရင်းချများရဲ့ခင်မင်ဖော်ယူမှုတွေနဲ့အစပြုပါဥပဒေသားကတစ်ဖက်လူနှုတ်ကဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေချက်ချင်းထွက်လာပါစေတစ်ဖက်သားနဲ့စကားပြောတဲ့အခါမှာသဘောထားချင်းမတိုက်ဆိုင်တဲ့အကြောင်းအရာကစပြီးတော့မပြောပါနဲ့သူနဲ့သဘောထားချင်းတိုက်ဆိုင်တာကနေစပြီးတော့ပြောပါဒါကိုအလေးနဲ့ထားတယ်ဆိုတာကိုသူသိပါစေဒီအနေထားကိုသင်အားပြုတာဖြစ်ပါစေသဘောထားချင်းမတိုက်ဆိုင်တာဆိုတာကလည်းရည်ရွယ်ချက်ချင်းမတူတာမဟုတ်ပါနိပရိရဲ့အမြင်ရှုထောင့်အချင်းမတူတာပဲဖြစ်ပါတယ်ဒါကိုသူသိပါစေစပြောကြတဲ့ကတစ်ဖက်လူကဟုတ်ကဲ့ဟုတ်တာပေါ့လို့ပြောထွက်လာအောင်ကြိုးစားပါဟာမဟုတ်တာဗျာဘာဟုတ်ရမှာလဲဆိုတဲ့ပြောစကားတွေထွက်မလာပါစေနဲ့ဟင်းမဟုတ်ဘူးမဖြစ်နိုင်ဘူးဆိုတာတွေကကြော်လွားရအတော်ခက်တဲ့ကြောက်တုံးကြီးတွေပါ no လို့ထုတ်ပြောလိုက်တဲ့စကားမှာပြောသူရဲ့အတ္တနဲ့မန်တွေပါသွားပြီဒါကို तू မဖြစ်မနေထိန်းထားတော့မယ်ပြင်မို့ကို तू အလွယ်နဲ့စဉ်းစားမှာမဟုတ်ဘူးနောက်ကြမှာ तू နောက်ထားရရှင်ရလိမ့်မယ်ဒါပေမဲ့လောလောဆယ်မှာတော့သူ့အတ္တကသာသူ့ရဲ့တန်မို့ဒီလိုတွက်ထားတတ်ကြတယ်ဒါနဲ့သူ့ရဲ့ no ကိုကုတ်ကတ်တွဲမိနေတော့တာပဲဒါကြောင့်တစ်ဖက်လူ yes okay စတဲ့စကားလုံးတွေပြောထွက်လာစေတဲ့နည်းကိုလမ်းကြောင်းပေးဖို့အလွန်အရေးကြီးပါတယ်ဟုတ်ကဲ့ဖြစ်ပါတယ်ဆိုတဲ့တုံ့ပြန်ချက်ဟာရိုးရိုးစင်စင်လေးပါဒါလေးကိုပဲမကြာခဏသတိမမူကူမမြင်ဆိုတာလို့ဖြစ်နေတတ်ပါတယ်အစကတည်းကနိုးလို့ပြောရတာကိုအဟုတ်ကြီးမှန်နေကြတယ်ပြောလာပြန်တော့လေအတော်ကြီးကိုပြင်ရခက်တယ်ခါထုတ်ပြရခက်တယ်ပေါ့ရောင်းသူတွေအဖို့မှာတော့ yes ဟုတ်ကဲ့ဆိုတာဖောက်တယ်လက်မလွတ်စေတဲ့နည်းပါဘန်တွေမှာလည်းဖောက်တယ်ကြီးနဲ့ဖို့ကအဓိကပဲလေဖောက်တယ်တာအမြဲတမ်းမှန်တယ်ဆိုတာကဝယ်သူကိုအလိုလိုက်ထားတာအနောက်တိုင်းရဲ့လက်သုံးစကားပါနယူးယောက်ငွေစုဘဏ်တစ်ခုရဲ့ဘဏ်ဝန်ထမ်းတဦးကသူ့အတွေ့အကြုံကိုအခုလိုပြောပြပါတယ်ဒီလူကျွန်တော်တို့ဘဏ်မှာစီးရင်ဖွင့်မှုရောက်လာတယ်ဒါနဲ့ကျွန်တော်လွှဲပေးနေကြပုံစံဖြည့်ဖို့ထုတ်ပေးလိုက်တယ်ပုံစံထဲကမေကွန်းတချို့ကိုသူလူလာလာဖြည့်ပါတယ်တချို့မေကွန်းကြတော့ခက်ပြက်ပြက်ညင်းတယ်ဒီတင်တန်းမတက်ခင်ကဆိုရင်ဒီလူကိုခမရကျုပ်တို့ဘဏ်ကလိုချင်တဲ့အချက်လက်တွေမပေးရင်ခမရကိုငွေစင်းဖွင့်မပေးနိုင်ဘူးလို့ပြောမိမှာပါအတိတ်ကဆိုကျွန်တော်ဒီလိုလုပ်ခဲ့ဘူးတယ်အခုတော့အဲ့ဒီလိုလုပ်ခဲ့မိတာတွေအတွက်ကျွန်တော်ရှက်မိပါတယ်အစောပိုင်းကဆိုအဲ့ဒါလိုညှင်းဆန်ခဲ့တာမျိုးရာဇသံပေးတာမျိုးတွေကျွန်တော်တာယာမိတယ်အပေါ်စီးယူရတာကိုကြိုက်တာ哦ဘန်ရဲ့ဥပဒေစီကန်းတွေဖောက်ဖျက်လို့မရဘူးလို့တုံးတိတိပဲပြန်ဖြေခဲ့ဘူးတယ်ဒီလိုဆက်ဆံရေးမျိုးကငွေလာအပ်သူကိုကြိုးဆိုရမရောက်ဘူးသူအရေးပါတာကိုလည်းချီးမြှောက်ရမရောက်ဘူးဒီမနက်မှာတော့လက်တွေ့နေတစ်ခုစမ်းကြည့်ဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်ဘန်စီကန်းနဲ့ဘန်ကလိုချင်တာတွေကိုမပြောဘူးငွေလာအပ်သူလိုချင်တာတွေကိုပြောမယ်အရေးအကြီးဆုံးကသူ့စီကဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေကိုအရယူဖို့ပါဒီစိတ်နဲ့ကျွန်တော်နဲ့သူသဘောထားချင်းတိုက်ဆိုင်သွားခဲ့တယ်သူမပေးချင်တဲ့အချက်လက်တွေကအလွန်အရေးမကြီးလာဘူးလို့ပြောလိုက်တယ်ပြီးတော့ကျွန်တော်ဆက်ပြောလိုက်သေးတယ်တကယ်လို့ခမည်းကွယ်လွန်တဲ့အချိန်မှာခမည်းရဲ့ငွေတွေဘဏ်မှာရှိနေအောင်မယ်ဆိုရင်တယောက်ယောက်ကိုတော့လွှဲပေးခြင်းအောင်မှာပဲမဟုတ်လားတွေ့သားတဲ့ကတယောက်ယောက်ကိုတရားဝင်လက်ခံနိုင်သူကိုလွှဲပေးနိုင်ပါတယ်ဒါပေါ့လွှဲပေးရမှာပေါ့တဲ့ပြန်ဖြေပါတယ်သူစီက yes တလုံးစပြီးရလာပြီဒါဆိုလွှဲပေးခြင်းသူတယောက်ရဲ့နာမည်ကိုပေးထားရင်ကောင်းမလားလို့ပါဒါမှသူထုတ်တဲ့အခါအမှားရမရှိနှောင့်နှေးကြညာခြင်းမရှိပဲထုတ်ပေးနိုင်မယ်လေနောက်ထပ် yes တလုံးထွက်လာပါတယ်ဟုတ်ကဲ့သူစီကအချက်လက်တွေ
တောင်းနေတာဘန်အတွက်မဟုတ်ဘူးသူ့အတွက်ပါဆိုတာကိုသူသိမြင်သွားပြီဒါနဲ့ပြဿနာဆိုတာကိုသူမေ့သွားပြီစကရေကသူ့စီကဟုတ်ကဲ့ကောင်းတာပေါ့ဆိုတာတွေကိုအရယူနိုင်ခဲ့ခြင်းပါတရုတ်ဆိုရိုးစကားပုံတစ်ခုရှိပါတယ်ညင်ညင်သာသာရှောက်လန်းသွားရင်ခရီးဝေးဝေးရောက်ပါတယ်တဲ့ဒီတော့တစ်ဖက်လူကိုယ်ဘက်ပါစေခြင်းနဲ့ဆိုရင်သူ့ရဲ့နှုတ်ကနေဟုတ်ကဲ့ဟုတ်ပါတယ်ဆိုတဲ့ yes တွေထွက်လာပါစေဥပဒေတာနံပါတ်6တစ်ဖက်သားစကားတွေပြောချင်တဲ့လောက်ပြောပါစီကိုလိုရာကိုဆွဲဖို့ကိုယ့်ဘက်ပါအောင်ဆိုတဲ့ဆန္ဒတွေနဲ့စကားတွေအများကြီးပြောမိတတ်ကြပါတယ်အယောင်သမားတွေမှာအထူးသဖြင့်ဒီအမားမျိုးတွေရှိနေတတ်တယ်တန်ဖိုးကြီးလာပါတယ်တစ်ဖက်လူဟာသူပြောချင်ရာကိုကုံစင်အောင်ထုတ်ပြောပါစေမောပန်းပြီးတော့ခန်းသွားတဲ့အထီကိုလွတ်ပေးလိုက်ပါသူ့လုပ်ငန်းသူ့ပြဿနာကိုသူသာလျှင်တင်းထက်ပို့ပြီးတော့သိပါလိမ့်မယ်ဒီတော့သူ့ကိုမေကုန်းတွေသာမေးပါသူပြောချင်တာတွေကိုထုတ်ပြောပါစေသူပြောနေတာတွေကိုအလိုမတူရင်ကြားပြက်ဖောက်ပြီးတော့မပြောမိပါစေနဲ့အန်ရများလာပါတယ်တင်ပြောတာတွေကိုလည်းသူ့မှာအာယုံမရောက်နိုင်ပါဘူးသူ့မှာကပြောချင်တာတွေတက်တင်တပိုးကြီးရှိနေတတ်တယ်လေဒါတွေသူ့ရင်ထဲမှာခုံစားဖြစ်နေတယ်ထွက်ပေါက်ရှာခြင်းနေတယ်ဒီတော့စိတ်ရှိထားပြီးတော့နားထောင်ပါဘာခံစားချက်မှမရှိသေးပဲနဲ့စိတ်ကိုလွတ်ထားပြီးတော့ဗလာချင်းထားပြီးကိုနားထောင်ပေးလိုက်ပါစိတ်နဲ့သူ့ကိုအားပေးပါထောက်ခံပါသူပြောချင်တာတွေသူ့စိတ်ကူးတွေကိုသူအားရပါရပြောပါစေဒီနေ့ဟာအလုပ်ဖြစ်မလားလုပ်ငန်းခွင်ထဲမှာရောအသုံးတည့်မလားအဖြေကအသုံးတည့်ပါတယ်ဟောဒီမှာလူတယောက်သူကဒီနေ့ကိုမသုံးမဖြစ်လုံးလို့တုံခဲ့ရတယ်လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကကားထုတ်လို့သူကြီးတယောက်သူ့ကားတွေထဲမှာဆိုဖာကအစားလိုအပ်တဲ့အချုပ်အလုပ်မုံမှန်ဖို့အတွက်တစ်နှစ်စာလုပ်ပေးနိုင်သူကိုသူကရှာတယ်နမူနာပုံစံကားသုံးစီးမှာအချုပ်အလုပ်လုပ်ငန်းရှင်3ဦးကသူတို့ရဲ့လက်ရာတွေကိုပြင်ဆင်ပြီးတော့တင်ပြကြတယ်ဒါတွေကိုကားကုမ္ပဏီထိပ်ပိုင်းအရာရှိတွေကစစ်ဆေးကြည့်ရှုပြီးကြပြီဒါနဲ့ဆိုင်ရာကုမ္ပဏီတွေရဲ့ကိုယ်စားလှယ်တွေကိုအကြောင်းကြားလိုက်တယ်တရက်မှာလာရောက်ပြီးတော့အဆုံးသက်တင်ပြပြောဆိုဖို့ပါကိုယ်စားလှယ်တယောက်ကရောက်လာတယ်သူ့မှာအသက်ရှူချက်ယောဂကြီးနဲ့ဒါနဲ့ကားကုမ္ပဏီလူကြီးတွေနဲ့တွေ့ဖို့ပြောဆိုရမယ်လဲဆိုရောသူ့အတန်ပြောက်သွားတယ်တိုးတိုးလေးတောင်ပြောလို့မရအောင်ဖြစ်သွားတယ်ဒါနဲ့သူ့ကိုအခန်းထဲကိုဖိတ်ခေါ်ပြီးတော့အထက်အလိပ်အင်ဂျင်နီယာနဲ့တွေ့ပေးလိုက်တယ်ကားကုမ္ပဏီရဲ့အဝယ်တော်အယောင်ဌာနဒါရိုက်တာကြီးလည်းမတ်တက်ရက်ပြီးတော့ခွန်းဆက်စကားဆိုဖို့တအားကြိုးစားတာတန်ချောင်းလေးတစ်ချောင်းသာထွက်လာနိုင်တယ်ဒါနဲ့ကျွန်တော်မှမတက်တာတော့လို့လူကြီးမေးခမကျွန်တော်အတန်ပြောက်သွားပါတယ်စကားလုံးဝပြောလို့မရတော့ပါလို့စာရွက်တစ်ရွက်ပေါ်မှာချရေးခဲ့လိုက်တယ်ဒါနဲ့ဥက္ကဋ္ဌကဒီလိုဆိုရင်ကျုပ်ကမောင်ရင်ကူစားစကားတွေပြောပေးမယ်လို့သူကပြောပါတယ်ကျွန်တော်ယူသွားတဲ့နမူနာပုံစံတွေကိုတစ်ခုချင်းထုတ်ယူပြသပြီးတော့ချီကျူးစကားတွေပြောတယ်သူလူတွေကအချက်လက်တွေကိုဝိုင်းပြီးတော့ဆွေးနွေးကြတယ်ကျွန်တော်တို့ပစ္စည်းတွေလက်ရာတွေကောင်းကြောင်းအသုံးတဲ့မှာဖြစ်တဲ့အကြောင်းဥက္ကဋ္ဌကသတိပေးတယ်ကိုလူတို့ကျုပ်ကသူ့ဘက်ရက်ပြီးတော့ပြောတာနော်ဒီကဏ္ဍမှာကျွန်တော်ပါဝင်ခဲ့ရသမျှကတော့ပြုံးပြပါတယ်ခေါင်းငိမ်ပါတယ်ပြီးတော့အ ਨੇ အကျဉ်ခြေလက်မြောက်ပါတယ်တဲ့အဆုံးသက်အကျိုးဖြစ်ထွန်းသွားတာကသူတို့ကားကုမ္ပဏီအတွက်ကျွန်တော်တို့ကန်ထရိုက်ရလိုက်ပါတယ်ခိုက်တန်တွင်းရမယ်တန်မိုးဒေါ်လာ16သိန်းကျွန်တော်ရဲ့တသက်တာမှာတန်မိုးအကြီးဆုံးကန်ထရိုက်ပါပဲကျွန်တော်သာအတန်ပြောက်မသွားပဲပြောရဆိုရမယ်ဆိုရင်ပြောမဆိုမှဖြစ်သွားနိုင်ပါတယ်အမြင်ချင်းမတူတာတွေရှင်းပြရမယ်အစင်မချောရင်ကန်ထရိုက်လက်လွတ်သွားနိုင်တယ်အခုတော့ကျွန်တော်အမှတ်မထင်တွေ့မြင်ခဲ့ရပြီတစ်ဖက်သားသူပြောချင်တာတွေပြောလာအောင်လွတ်ပေးတဲ့နေရာပါအမှန်ပဲခင်မင်နဲ့တငယ်ချင်းတွေဆိုရင်လည်းသူတို့ရဲ့အောင်မြင်မှုတွေကိုသာအားပါတရပြောချင်ကြတယ်သူတို့ရုန်းကန်ရတာတွေဖြစ်မြောက်အောင်အောင်မြင်အောင်လှုပ်ဆောင်ရတာတွေကိုနားထောင်ချင်ကြတာမဟုတ်ဘူးပြင်းသက်တွေခေါ်ရှင်လာရိုရှေဖူကောကလည်းပြောဘူးတယ်ရန်ပွားခြင်းရင်တင်းမိတ်ဆွေတွေထက်တာအောင်ကြိုးစားပါမိတ်ဆွေပွားခြင်းရင်တော့တငယ်ချင်းတွေကိုထက်သားပါစီတဲ့တငယ်ချင်းတွေကိုထက်သားသွားတဲ့အခါသူတို့ကကိုထက်အရေးပါသူတွေဖြစ်သွားပြီဆိုပြီးတော့ဒီခံစားချက်နဲ့ပဲမင်းရရှက်ရအရသာခံကြပါတော့တယ်တကယ်လို့
မိမိကသာသူတို့ထက်သာသွားပြီဆိုရင်တော့သူတို့မှာတိမ်ငယ်စိတ်တွေဝင်သွားပြီအားကြလာပြီဒါပေမဲ့မလို့တမအပိန်ဆန်တွေလည်းဝင်သွားကြပါတယ်ဂျာမန်တွေမှာလည်းဆိုရိုးတစ်ခုရှိပါတယ်ကျွန်ုပ်တို့အားကြသူတွေမှာအရှုံးတွေအခက်ခဲတွေနဲ့ရင်ဆိုင်သွားပြီဆိုရင်မလို့တမစိတ်နဲ့တာယာသွားတတ်ကြတယ်တဲ့မှန်ပါတယ်တချို့အပေါင်းတင်မိတ်ဆွေတွေကကျွန်တော်တို့ရဲ့အောင်မြင်မှုမှာထက်အခက်အခဲဒုက္ခတွေမှာတာယာနေကြတယ်သူများဒုက္ခရောက်တာကိုဝမ်းသာသွားကြတယ်ဒီတော့ကျွန်တော်တို့ဖြစ်မြောက်အောင်မြင်မှုနည်းတွေနည်းနိုင်သမျှနည်းနေပါစေတိုးသိပ်ဖို့ပါအရန်ကာရောထုတ်မပြောပဲတိုးတိုးသေးသေးလှုပ်ဆောင်မှုကိုပြောတာပါမပြောမှလူတကာသိပြီးဟစ်ဖြစ်သွားတတ်တယ်ဒီနည်းကောင်းကိုအမေရိကန်စာရေးဆရာအာဖရင်ကော့ကအသုံးပြုလေရှိတယ်တခါအမှုတစ်ခုမှာသူတက်တည်လိုက်ရတယ်ဝက်ချန်လေးထဲမှာသူရက်နေတာကိုရှေ့နေရမစ္စတာခေါ်ဟာအမေရိကန်မှာအကြော်ကြားဆုံးစာရေးဆရာတယောက်လို့သိရတယ်ဒါကိုမစ္စတာခေါ်လာကအခုလိုပြန်ပြောလိုက်တယ်ဟုတ်ကဲ့ကျွန်တော်ဟာထိုက်တန်တာထက်ပိုပြီးတော့ကံကောင်းတာဖြစ်ပါလိမ့်မယ်ဒီလိုတိုးသိပ်တတ်ဖို့လိုပါတယ်တင်တော့ကျွန်တော်တို့ဆိုလိုတာကဘလောက်ပဲအောင်မြင်ဖြစ်မြောက်တယ်ဆိုတကယ်သိမ့်မဟုတ်လာပါဘူးလာမယ့်ရာစုနဲ့ဆိုရင်ကျွန်တော်တို့ကိုလူတွေမေ့ရောသွားကြပါပါဘဝတာဟာတူတောင်းလာပါတယ်သမုတ်တရားထက်ခဏတက်တည်ရေပွက်ပံမှာပါဒီတော့သူ့ကိုကျွန်တော်တို့ဖြစ်မြောက်တာတွေရတာတွေပြောပြီးညင်းငွေသွားအောင်မလုပ်ကြပါနဲ့သူတို့ပြောလာရင်ဆက်ရွေဆက်ခါပြောနေပါစေနားထောင်ပေးလိုက်ပါတကယ်တော့လေတင့်မှာဝါကြွားစရာဆိုတာကတကယ်တမ်းကျတော့ဗာများရှိပါသလဲတင်းဟိုရောင်တီရောင်နဲ့ရောင်60တယောက်ဖြစ်မသွားတာဘာကြောင့်လဲသိပါသလားများများဆဆကြောင်မဟုတ်ပါတင့်ရဲ့စလုံးမှာရှိတဲ့ပြားစည်းတော့အရွယ်ရှိတဲ့အိုင်အိုဒင်းကြောင့်ပါအဲ့ဒီအိုင်အိုဒင်းကိုတင့်လေပင်နဲ့ဆရာဝန်တယောက်ကခွဲစိတ်ထုတ်ပြလိုက်မယ်ဆိုရင်တင်ဟာလူအနာတယောက်ဖြစ်သွားမှာပါဒီတော့ပြားစည်းတော့အိုင်အိုဒင်းကိုစိုက်မှာဝယ်ရင်ဘယ်လောက်ပေးရမလဲသိပါသလား၅ပြားပါအဲ့ဒီ၅ပြားတဲ့အိုင်အိုဒင်းကိုအကြောင်းပြုပြီးတော့ကြွားဝါစရာဘာရှိမလဲဒီတော့လူတွေတင်းဖက်ပါလာစေခြင်းနဲ့ဆိုရင်သူတို့စီကတင်လိုတာရခြင်းနဲ့ဆိုရင်တော့တစ်ဖက်သာပြောခြင်းတော့ပြောပါစေနားပဲထောင်ပေးလိုက်ပါဥပဒေတာခွန်စိတ်ကူးတစ်ခုရလာရင်တစ်ဖက်လူမှာသူ့စိတ်ကူးလို့ထင်မှတ်သွားပါစေတပားသူရဲ့အတွေ့တွေထက်တင့်ကိုယ်ပိုင်အတွေ့ကိုတင်ပို့ပြီးတန်မိုးထားပို့ပြီးတော့ယုံကြည်ကိုးစားတတ်တယ်မဟုတ်ပါလားဒါဆိုရင်ကိုယ့်အတွေ့ကိုတစ်ဖက်လူကောင်းတယ်ဘာကြောင့်ရိုက်သွင်းကြမလဲထင်မြင်ချက်လေးလောက်ပေးတာကိုပို့ပြီးလိမ်ပါတယ်မဟုတ်လားကောက်ချက်ဆွဲဖို့ဆိုတာကတစ်ဖက်လူလုပ်ပါစေပုံစံပြပါမယ်ကျွန်တော်ရဲ့တင်နန်းသားတူဗီလာဒီဗီယာကပါကားရောင်းသူတွေစိတ်သက်ကြနေကြတယ်စိတ်ဝမ်းတွေကွဲပြီးတော့အချင်းချင်းရိုင်းပင်းစိတ်ကုန်နေကြတယ်ဒီလူစုကိုကျွန်တော်ရဲ့တင်နန်းသားကြီးကအားပေးစကားပြောရမယ်အလုံးမှာပြန်ပြီးတော့စိတ်အားထက်သန်လာအောင်စိတ်အားတွေသွင်းပေးရမယ်ဒါနဲ့အစီအဝေးခေါ်လိုက်တယ်သူတို့တူဦးချင်းစီရဲ့ဆန္ဒကိုထုတ်ပြောခိုင်းတယ်ကိုလူတို့ကျုပ်စီကဘာလို့ခြင်းလဲသူတို့ကပြောကြတယ်ပြောသမျှကိုသူကတင်မုံကြီးမှာအတိအကျလိုက်ရေးတယ်ဟုတ်ပြီဒါတွေကျုပ်စီကခမည်းတော်အားလုံးရစီရမယ်ကျုပ်ကလည်းခမည်းတော်စီကဘာမျောလင့်လဲဆိုတာကိုပြောပြမယ်ကျုပ်မှာအခွင့်အရေးရှိတယ်ဒီတော့သူတို့ပြပြတလဲပြောလာကြတယ်သစ္စာရှိမှုရိုးသားမှုဥဆောင်မှုအကောင်းမြင်တတ်မှုစုပေါင်းလှုပ်ဆောင်လို့မှုအချိန်ပြည့်အလုပ်လုပ်ကြဖို့ဒါတွေပါလို့သူတို့ကပြောပါတယ်တယောက်ကဆိုသူတစ်နေ့14နာရီလောက်ပါမယ်လို့သူ့သဘောနဲ့သူကမ်းလှမ်းလာတယ်အစီအဝေးခွန်အားတစ်တတိအတစ်စိတ်တက်ကြွမှုအတစ်တွေနဲ့အဆုံးသတ်သွားခဲ့တယ်ကားတွေလည်းရောင်းလိုက်ရတာတောက်လဲပဲဒီလူတွေကျုပ်နဲ့ဇာရိတ်တာအပေးယူလုပ်ခဲ့လိုက်ကြတာပါဒီတော့ကျုပ်ဘက်ကသာသူတို့လိုချင်တာတွေကိုပေးနိုင်ပါစေသူတို့ကလည်းကျုပ်တို့လိုချင်တာတွေကိုပြန်ပေးဖို့တန်ဋိဌာန်ချထားပြီးသားပါသူတို့ရဲ့ဆန္ဒတွေလိုအင်တွေကိုသူတို့နဲ့ထိတ်တိုက်ဆွေးနွေးလိုက်ကြတာဟာသူတို့ရဲ့လက်မောင်းတွေကိုအားစေးထိုးသွင်းပေးလိုက်တယ်လို့ဖြစ်သွားခဲ့ကြတယ်မဟုတ်လားတိုက်တွန်းလို့ဝယ်ရတာမျိုးကိုဘယ်သူမှမကြိုက်တတ်ပါခိုင်းလို့လုပ်ရတာမျိုးဆိုလဲဒီလိုပါပဲဝယ်ချင်လို့ဝယ်တာကိုယ်စိတ်ကိုကိုယ်ဆန္ဒနဲ့သာလုပ်တာဖြစ်ချင်ကြတယ်
လိုချင်တာတွေဖြစ်ချင်တာတွေနဲ့စိတ်ကူးတွေကိုကာယကံရှင်တွေကထုတ်ပြောပါစေသူတို့နဲ့သူတို့လိုချင်တာတွေဆွေးနွေးပါဒါကိုတူတူငါငါနှစ်သက်ကြပါတယ်လူတစ်ယောက်ကအချိန်အားဖြင့်ငားများခြင်းနဲ့အပျော်လေးလောခြင်းနဲ့ဒါနဲ့ခီးသွားအကျိုးဆောင်ကုမ္ပဏီတစ်ခုစီကိုစာရေးလိုက်တယ်ကုမ္ပဏီကသူ့နာမည်နဲ့လိပ်စာကိုကြော်ညာတင်မုန်းပေါ်မှာရေးကပ်ပေးလိုက်တယ်ရောင်းကျင်သူတွေတလေသူ့စီကိုရောက်လာတယ်တယောက်ကတော့သူတို့နာမည်တချို့လိပ်စာနဲ့တယ်လီဖုန်းနံပါတ်တွေပေးပြီးတော့လူကြီးမင်းအဲ့ဒီပုံကိုယ်တွေကိုဖုန်းဆက်ပေးပါကျွန်တော်သူတို့ကိုသူတို့လိုချင်တာတွေကိုလုပ်ပေးခဲ့ပူးပါတယ်တဲ့ဒီစီးရင်ထဲမှာတိကျွမ်းဟောင်းတယောက်တွေ့ရပါတယ်အံ့အားအသင့်ကြီးတင်ရတယ်သူ့ကိုမေးမြန်းပြီးတော့ကျွန်တော်စခန်းရောက်မဲ့ရက်ကိုတန်ကြိုးရိုက်လိုက်တယ်တခြားအယောင်သမားတွေဟာသူတို့ရောင်းစရာတွေပြလုပ်ပေးနိုင်တာတွေကိုပြကြတယ်ဒီလူကတော့ကျွန်တော်ဘာသာစာကြံမေးမြန်းကြည့်ပါလို့အခွင့်အရေးကြိုတင်ပေးပါတယ်ဒါနဲ့ကျွန်တော်သူ့ကိုရသွားပါတော့တယ်သူရောင်းချင်တာကျွန်တော်ကအလိုလိုချင်ချင်ဖြစ်လာရတာပါမြစ်တွေသမုတ်တရားတွေတွေကိုတောင်ကျရည်စီးဆင်းလာတာဟာအဲ့ဒီမြစ်တွေသမုတ်တရားတွေဟာတောင်တွေရဲ့အောက်ခြေမှာရှိလို့ပါအဲ့ဒီနည်းနဲ့သမုတ်တရားတွေမြစ်တွေကတောင်တန်းတွေကိုစိုးမိုးထားပါတယ်နှစ်ပေါင်း2500ကျော်ကတရုတ်ပညာရှိလော်ရှစ်ကပြောခဲ့တာပါဒီပညာရှိကလူတွေအပေါ်လွှမ်းမိုးခြင်းရင်တော့လူတွေရဲ့အောက်ကနေလိုက်တယ်လူတွေရှေ့ကနေခြင်းတော့နောက်ကနေပေးလိုက်တယ်ဒါနဲ့လူတွေဟာပညာရှိလော်ရှီဟာသူတို့အထက်မှာရှိနေပေမဲ့သူတို့ထမ်းပိုးထားရတယ်လို့မထင်ကြဘူးသူတို့ရှေ့ရှိနေတာကိုလည်းအဟန့်အတားအန္တရာယ်တစ်ခုလိုသဘောမထားကြတော့ဘူးဥပဒေသားခွန်အရာတစ်ဖက်လူဝယ်ချင်တာလိုချင်တာသူ့စိတ်ကိုစန္ဒအရသာဖြစ်နေပါစေဥပဒေသားရှစ်တစ်ဖက်လူရဲ့ဘက်ကကြည်နီကိုရိုးသားစွာပြုတတ်ပါစေတစ်ဖက်လူတစ်ယောက်ကအမားကြီးမားနေပါလိမ့်မယ်ဒါပေမဲ့သူကတော့အဲ့လိုမထင်ဘူးသူ့ကိုမရှုံချပါနဲ့လူမိုက်အလုပ်မလုပ်ပါနဲ့အမားပြုသူကိုနားလည်အောင်ကြိုးစားပါပညာရှိတွေလူလိမ္မာတွေဟာတိခန့်စိမ့်နဲ့လှုပ်တက်လှုပ်နိုင်ပါတယ်လူတစ်ယောက်သူထင်တယ်လို့ထင်တာလှုပ်ချင်တယ်လို့လှုပ်တာကအကြောင်းရှိပါတယ်အဲ့ဒီမြုပ်နေတဲ့အကြောင်းကိုဖော်ထုတ်ပါဒါဆိုရင်သူ့ကိုနားလည်ဖို့သူ့ဥပရိယုတ်ရဲ့ပကတိကိုဖမ်းဖို့တော့တချောင်းကောင်းကောင်းရသွားပါပြီသူ့ဘက်ကနေကြည့်ပါရိုးရိုးသားသားနေစမ်းကြည့်ပါသူ့နေရာမှာငါသာဆိုရင်သူခံစားရတယ်လို့ငါခံစားရရင်ငါဘာလုပ်မိမလဲဘယ်လိုတုံ့ပြန်မိမလဲဒါဆိုရင်အချိန်ပုတ်မှာအများကြီးတက်တာသွားပါလိမ့်မယ်ဒေါသအမျက်ထွက်စရာတွေအများကြီးနေသွားပါပြီအကြောင်းကိုစိတ်ရောက်သွားပြီဆိုရင်အကျိုးကိုအပြစ်မမြင်တော့ပါမနှိမ့်ချိုက်စရာအဖြစ်မတွေးတော့ပါပြီးတော့လူမှုဆက်ဆံရေးမှာလည်းနှက်လာပါလိမ့်မယ်လူတွေကိုရှေ့ဖြစ်စေတဲ့နီးစာအုပ်ရေးသူခဲလက်ကော့ကကိုကိစ္စကိုစန္ဒတွေကိုသာတွေးရှုနေတဲ့အဖြစ်ကနည်းနည်းလေးမျှဖြစ်စေတခြားကိစ္စတစ်ခုပတ်စီကိုစိတ်ပြောင်းကြည့်ပေးပါကဘာသူကဘာသားတော်တော်များများဟာကိုစန္ဒကိုကိစ္စတွေမှာသာအာယုံများနေကြတာကိုတွေ့လာရပါလိမ့်မယ်တဲ့ဒီအတွေးမှာစာနာစိတ်ပွားနိုင်ပြီဆိုရင်သမ္မတလင်ကွန်သမ္မတရောဘရက်တို့နဲ့တထန်းနဲ့ဖြစ်သွားပါပြီဒီစာအုပ်ကိုဖတ်လို့တခုတည်းသာရပါတယ်ဆိုရင်ဒီတခုဟာတခြားလူရဲ့ဘက်ကနေပို့ပြီးကြည့်တတ်လာတာသူ့ရှုထောင့်ကရက်တီပြီးမြင်တာအဲ့ဒါကိုမိမိအမြင်နဲ့ညှိတတ်တာဒီတခုဟာတင့်ဘဝလမ်းကြောင်းအသက်မွေးဝမ်းကြောင်းမှာပါမှတ်တိုင်ကြီးတစ်ခုဖြစ်သွားပါလိမ့်မယ်ဒီတော့တစ်ဖက်လူအပြစ်မယူဒေါသအမျက်မထွက်စေဘဲနဲ့ကိုယ့်ဘက်ကိုပါလာစေခြင်းနဲ့ဆိုရင်သူ့ဘက်ကနေကြည်ပါသူ့ဘက်ကိုမြင်တတ်ပါစေဥပဒေသားကိုတစ်ဖက်သားရဲ့အတွေးနဲ့ဆန္ဒကိုစာနာပါစကားအခြေတင်ပြောဆိုညင်းခုန်ရတာရက်သွားစေခြင်းပါသလားစိတ်မချမ်းမသာမလို့တမာစိတ်တွေဖယ်ရှားလိုပါသလားစိတ်ကောင်းစေတနာဖြစ်လာစေလိုပါသလားမိမိပြောဆိုနေတာတစ်ဖက်သားနားဆိုင်ထောင်စေခြင်းပါသလားဟုတ်ကဲ့ဟောဒီမော်ဆေးလုံးကလေးကိုတိုက်ကြွေးကြည့်ပါခမည်းမှာဖြစ်နေတယ်လို့ကျွန်တော်ခမည်းအပေါ်မှာတရွေးသားမှမဖြစ်ပါခမည်းနေရာမှာကျွန်တော်ဆိုရင်ခမည်းလိုပဲခံစားရမှာပါဒေါသအမျက်တွေအမြုပ်တစီစီထွက်နေပါစေငြိမ်ကျသွားပါလိမ့်မယ်ဒါကိုအမှန်တကယ်ခံစားပြောဆိုတာဖြစ်ရပါလိမ့်မယ်တင်နဲ့မနှက်ပြန်တွေ့ဆုံမဲ့လူတွေ၄ယောက်မှာ
3 ယောက်ကစာနာမှုကိုစာလောင်နေကြတာပါရေငတ်တယ်လို့ငတ်နေကြတာပါတိုက်ပါပေးပါသူတို့တင့်ကိုချစ်လာပါလိမ့်မယ်တခါကျွန်တော်ဟာစာရေးဆရာမကြီးတယောက်အကြောင်းရေဒီယိုကနေပြောခဲ့ပါတယ်စာရေးဆရာမကြီးရဲ့နေရက်နဲ့ရက်ွက်ကိုရောထွေးပြီးတော့ပြောမဆိုမှဖြစ်သွားခဲ့တယ်ဒါကိုတခြားအမျိုးသမီးတဦးကမခံမရနိုင်ဖြစ်ပြီးတော့ကျွန်ုပ်စီကိုဆဲတာကျိန်းမောင်းတာတစ်စောင်ရေးပါလေရောဒီအမျိုးသမီးနဲ့ညားခဲ့ရင်မလွယ်ကြောပဲလို့တွေးမိသွားခဲ့တယ်နောက်တော့လေမတည့်တဲ့သူနဲ့တဲ့အောင်တင့်မြတ်အောင်သူ့ရန်ဆောင်စာကိုခင်မင်စရာဖြစ်အောင်လုပ်တင်တယ်လို့အတွေးရောက်ပြီးတော့သူ့ကိုဖုံးဆက်လိုက်ပါတယ်သူနဲ့ကျွန်တော်ပြောခဲ့တာဒီလိုပါကျွန်တော်ကပြောပါတယ် Miss ခင်ဗျာကျွန်တော်စီကိုတလောကစာတစ်စောင်ရေးလိုက်တာကျေးဇူးတင်ပါတယ်သူကဒေါသမပြေသေးရဲ့အတန်နဲ့ကျုပ်ဘသူနဲ့စကားပြောနေတာပါလေတဲ့အဲ့ဒီခါမှာကျွန်တော်ကဟုတ်ကဲ့ကျွန်တော်ဟာဒဇိန်တူပါဒေးကာနကီလို့ခေါ်ပါတယ်ကျွန်တော်ကစာရေးဆရာမကြီးအကြောင်းရေဒီယိုကနေပြောသွားတာနေရက်မှားသွားခဲ့ပါတယ်ဒီအပြစ်တွေကျွန်တော်ဟာခွင့်လွှတ်ဆရာမရှိခဲ့ပါဘူးအတော်မိုင်မာတဲ့အပြစ်ပါဒါကိုအခုကျွန်တော်တောင်းပန်ပါတယ်ကျွန်တော်စီကိုဒုက္ခခံရေးလိုက်တာကျေးဇူးတင်နေမိပါတယ်အဲ့ဒီအခါမှာသူကဝမ်းနေပါတယ်ရှင်မစ္စတာကာနကီကျမလည်းစိတ်နဲ့ထွက်သွားပြီလို့တောင်းပန်ပါတယ်တဲ့အဲ့ဒီခါမှာကျွန်တော်ကပြန်ပြောလိုက်တယ်ဟာမဟုတ်တာပဲကျွန်တော်ကတောင်းပန်ရမှာပါအမကတောင်းပန်ရမှာမဟုတ်ပါဘူးကျွန်တော်ပြောခဲ့တာဘယ်ကလေးမဆိုပြောနိုင်မှာပါတနင်္ဂနွေနေ့ကကျွန်တော်ရေဒီယိုကတောင်းပန်ခဲ့ပါတယ်အခုကျွန်တော်အမကြီးကိုလူကိုယ်တိုင်တောင်းပန်တာပါတဲ့အဲ့ဒီအခါမှာသူကပြန်ပြောပါတယ်ကျမကကျမရဲ့မွေးရမြေကိုအတော်ဂုဏ်ယူပါတယ်ဒါနဲ့စာရေးဆရာမကြီးတခြားနယ်မှာမွေးတယ်လို့ပြောတာကြားလိုက်ရတယ်ရေးမိတဲ့အတွက်ကျမလည်းရှက်နေမိပါတယ်တဲ့အဲ့ဒီခါမှာကျွန်တော်ကပြန်ပြောပါတယ်ကျွန်တော်ကတော့အတော်ကိုစိတ်ဆင်းရဲနေရပါတယ်အဲ့ဒီဘက်ကရှက်နေတယ်ဆိုတာကျွန်တော်တော့စိတ်ဒုက္ခရောက်မှမထင်ပါဘူးကျွန်တော်အမားကတခြားလူထက်ကိုကျွန်တော်အတော်လေးနာကျင်စေရပါတယ်အမကြီးတို့လိုပညာတတ်လူရင်ကြီးအတိုင်းဝိုင်းကဆိုကျွန်တော်တို့လိုရေဒီယိုမှာပြောတဲ့လူလောက်ကိုအရေးတယူစာရေးဖို့ဆိုတာခေရေးနဲ့အခွင့်အရေးတစ်ခုပါနောက်လဲကျွန်တော်ရဲ့အမာယွန်တွေ့ရင်ထပ်ပြီးတော့ရေးပေးပါအောင်ညှော်လင့်နေပါတယ်လို့ပြောလိုက်တယ်အဲ့ဒီခါမှာသူမကကျမရဲ့ဝေဖန်ချက်ကိုအခုလိုခံရတာကျမအရင်သဘောကျတယ်သူတော်ကောင်းစိတ်ရှိသူဖြစ်ရမယ်ပို့ပြီးတော့တိကျန်ရင်းနှီးချင်ပါတယ်ကိုကစပြီးတော့တောင်းပန်လိုက်တာသူကပြန်တောင်းပန်တာကိုပါရလိုက်တယ်ကျွန်တော်ဘက်ကနေသူကြည့်မြင်သွားတာပါပဲကျွန်တော်စိတ်ထိလိုက်နိုင်တာကိုကျွန်တော်ကြည်နပ်မိပါတယ်စော်ကားတာကိုဂယုဏနဲ့တုံ့ပြန်လိုက်လို့အခုလိုပြန်ရတာပါဒီတော့တစ်ဖက်လူမိမိအမြင်နဲ့မိမိဘက်ကိုပါလာစေခြင်းနဲ့ဆိုရင်တစ်ဖက်လူရဲ့အတွေးအမြင်နဲ့လူအင်ဆန္ဒကိုလည်းစာနာပါဥပဒေသား30မြင့်မြတ်တဲ့စိတ်ကိုနှိုးဆွပါလူတို့ဤဂျက်စီဂျိန်းနယ်စပ်မှာကျွန်တော်ကကြီးပြင်းခဲ့ရတယ်သူ့ရဲ့သားအသက်ရှင်နေထိုင်စဉ်ကဆိုကျွန်တော်သူတို့ရဲ့ခြံကိုအလဲပတ်ရောက်ခဲ့ပူတယ်သူ့ဇနီးကဂျက်စီဂျိန်းယထာတွေဓမြတိုက်တာဗန်တွေဝင်စီတာပြီးတော့ရလာတဲ့ငွေတွေကိုအနီးအပါးကလေသမားတွေသူတို့လယ်မြေတွေပေါင်ထားတာကိုရွေးဖို့ခွဲဝေပေးတာကိုကျွန်တော်ကိုပြောပြတယ်ဂျက်စီဂျိန်းဟာစိတ်ကူးရင်သမားတူဖြစ်ပါလိမ့်မယ်။နောက်ပိုင်းမျိုးဆက်နှစ်ဆက်အကြာထွက်ပေါ်လာတဲ့လူဆိုးကြီးအယ်ကပုံးလိုပါပဲ။ဒီလိုပါ။တင်တွေ့သမျှလူတွေဆိုတာတင်မှန်ကြည့်တဲ့အခါမှန်ထဲမှာမြင်ရတဲ့တင်အပါဝင်သူတို့ကိုသူတို့မြင်မားစွာတန်ဖိုးထားတတ်ကြပါတယ်။သူတို့စံချိန်နဲ့သူတို့ဟာလူကောင်းတွေကိုကျိုးမဖက်တဲ့လူတွေရဲ့လို့သတ်မှတ်ထားကြတယ်။အမှန်ကတော့လူတစ်ယောက်တစ်ခုခုလုံးမိတာမှာအကြောင်းတစ်ခုရှိတယ်။သူ့အမြင်မှာကောင်းတယ်ထင်လို့လုပ်တာတကယ်ကောင်းတာလုံးမိသူမှာတော့သူ့အကြောင်းကတကယ်အရှိပါဒါကိုရေးကြီးခွင်ကျဲပြောနေဖို့မရှိပါဘူးဒါပေမဲ့ကျွန်တော်တို့တွေမှာနှလုံးသားမှာစိတ်ကူးယဉ်နေသူကြီးဆိုတော့ကောင်းတယ်လို့ထင်တဲ့အထင်ကိုအကြောင်းပြုမိသွားတတ်ကြတယ်ဒီတော့လူတွေပြောင်းလဲစေခြင်းရင်မြင့်မြတ်တဲ့အကြောင်းတွေကိုဥတီပြောင်းပေးရပါလိမ့်မယ်သူ့မှာရှိတဲ့မြင့်မြတ်တဲ့စိတ်ကိုနှိုးဆွပေးရပါလိမ့်မယ်လုပ်ငန်းခွင်မှာလည်းဒီနီးပရိယေဟာအသုံးတည့်တတ်ပါတယ်လူမှုရေးမှာလည်းအတူတူပါပဲတထေးကြီးရော့ဖရလာသူ့သားသမီးတွေတည်င်းတောက်တွေဓာတ်ပုံရိုက်တာကိုရပ်တန့်စေခြင်းတယ်ဒီတော့အဲ့ဒီလူတွေရဲ့ရင်ထဲမှာရှိနေတဲ့မြင့်မြတ်တဲ့စိတ်ဓာတ်တွေကိုဥတည်ရတယ်
ငါသားတွေသမီးတွေဓာတ်ပုံမြိုက်ရဘူးငါမကြိုက်ဘူးလို့သူမပြောဘူးဒါပေမဲ့ကလေးတွေကတိကအောင်မဖြစ်အောင်တော့လုပ်ကြပါမောင်ရင်တို့လည်းသားတွေသမီးတွေရှိတာပဲကလေးတွေအနေနဲ့ဒီလောက်လူတိလူခင်များတာကောင်းကျိုးမပြုပါဘူးလို့ပြောလိုက်တယ်ဒီတော့တစ်ဖက်လူကိုကိုယ့်ဘက်ပါအောင်ဆွဲဆောင်ဖို့ဆိုရင်တင့်ရဲ့မြင့်မြတ်တဲ့စိတ်ကိုနှိုးဆွဖို့လိုအပ်ပါတယ်ဥပဒေသား7ကိုယ်စိတ်ကူကိုကြားရသူတိုင်းစိတ်လှုပ်ရှားလာအောင်တင်ပြတတ်ပါစေလွန်ခဲ့တဲ့နှစ်နေငယ်လောက်ကဗီလာဒဲဗီယယ်ညနေသတင်းစင်နဲ့ပတ်သက်ပြီးတော့တပုတ်လီလွင်သတင်းတွေလွှင့်ကြတယ်အပုတ်ချကောလာဟာလာတွေဖြန့်ကြတယ်ကျင်ညာထဲသူတွေကပြောကြတယ်သတင်းစင်မှာသတင်းထဲလုံးနဲ့ကြော်ညာများလုံးနဲ့ဒီတော့စာဖတ်သူကိုဆွဲဆောင်မှုနေတယ်တခုခုအမြန်လောက်ရတော့မယ်ဒီအတင်းဖြင်းတွေကိုပိတ်ပင်ရတော့မယ်ဒါဆိုရင်ဘယ်နည်းကိုသုံးကြမလဲဒီနည်းကိုသုံးသွားခဲ့ပါတယ်နေ့တစ်နေ့ကိုရွေးလိုက်တယ်အဲ့ဒီနေ့အတွက်သတင်းစင်မှာပါတယ်ဖတ်စရာမှတ်စရာတွေကကြီးကြိုက်တယ်အကြောင်းအရာလိုက်စုတယ်စုပေါင်းပြီးတော့စာအုပ်တစ်အုပ်ရိုက်ထုတ်လိုက်တယ်စာအုပ်နာမည်ကတရက်တာလို့ပေးတယ်စာအုပ်တစ်အုပ်ကို$2သတ်မှတ်တယ်အမှန်ကသတင်းစင်တက်မှုဟာ2ဆင့်ပဲရှိပါတယ်လောက်ပြလိုက်တာကသတင်းစင်ထဲမှာကစာအုပ်ထပ်ပို့ပြီးတော့သတင်းစုံတယ်ပို့ပြီးတော့စိတ်ဝင်စားစရာတွေပါတယ်သတင်းတွေဆင်ပြီးရိုင်းနေပုံကလည်းပို့ပြီးတော့ကြည်ပျော်ရှုပျော်ဖြစ်သွားတယ်ဆွဲဆောင်အားကောင်းတယ်သူပြောငါပြောနှုတ်ထစကားတွေထက်အစများစွာတားတယ်ဆိုတာကိုရှင်းပြလိုက်တာဖြစ်တယ်ဒီနည်းနဲ့ဖတ်သူတွေကိုစိတ်လှုပ်ရှားစေတယ်ဒီတော့တစ်ဖက်လူကိုယ့်ဘက်ပါအောင်ဆွဲဆောင်ခြင်းနဲ့ဆိုရင်တင်းစိတ်ကူမှာတစ်ဖက်လူစိတ်လှုပ်ရှားလာအောင်ပြောပြတင်ပြနိုင်ရှင်ပြပါဥပဒေသားစနစ်ရှင်ပြိုင်လိုစိတ်ကိုနှိုးဆွအားပေးပါစက်ရုံမန်နေဂျာတယောက်သူ့လက်အောက်ကလုပ်သားတွေအလုပ်ခွဲတန်းရော့နေကြတယ်ဘလို့လဲလုံနိုင်တဲ့လူတွေဘာဖြစ်လို့အလုပ်တွေမပြီးနိုင်ရတာလဲမပြောတတ်ပါဘူးချော့တာပဲခြောက်တာပဲဆွေးရီးချိန်မောင်းတာတွေလောက်တာပဲအလုပ်ထုတ်ပြစ်မယ်လို့တောင်မှပြောပြသေးတယ်ဘာမှဖြစ်မလာဘူးအလုပ်ဆိုလုပ်ကိုမလုပ်ကြတော့ဘူးမန်နေဂျာကစိတ်ညစ်နေတယ်တနေ့ကုန်လို့ညာဆိုင်ဆက်ရတော့မယ့်အချိန်မှာကဲဗျာမြေပြူတစ်ခဲပေးစမ်းပါအဲ့လိုပြောပြီးတော့အနီးမှာရောက်လာနေတဲ့လုံသမားတအုပ်ကိုမောင်ရင်တို့အဆိုင်ဒီနေ့ဘယ်လောက်ပြီးတယ်လို့မေးလိုက်တယ်6ခုပြီးပါတယ်လို့ပြန်ဖြေတယ်မန်နေဂျာကဘာတစ်ခေါက်မှမပြောဘဲနဲ့ကျမ်းပြင်မှာ6ခန်းရေးပြီးတော့ထွက်သွားတယ်ညာအဆိုင်သမားတွေရောက်လာတော့6ခန်းကိုမြင်သွားပြီးဘာလဲလို့ပြေးကြတယ်ဒီနေ့ boss လာသွားတယ်ဘယ်လောက်ပြီးတယ်လဲမေးတယ်6ခုလို့ပြောတော့6ခန်းရေးသွားတယ်တဲ့နောက်နေ့မနက်မန်နေဂျာဆက်ရုံကိုရောက်သွားတယ်6ခန်းနေရာမှာခွန်ခန်းတွေ့တယ်ညာဆိုင်သမားတွေက6ကိုဖြတ်ပြီးတော့ခွန်လို့ရေးသွားကြတယ်ဒီကနန်းကိုနေဆိုင်သမားတွေတွေ့တော့ဘာလဲညာအကောင်တွေကဒုတ်ထက်တာတယ်ကြိုက်သွားပြီလေအခုလိုပြောပြီးတော့လှုပ်လိုက်ကြတာတနေ့ကုန်ပြန်ရမယ့်အချိန်မှာခွန်ခန်းနေရာမှာ10ခန်းရေးနိုင်ခဲ့ကြတယ်10လို့ရေးသွားကြတယ်အချိန်တွေတိုးတက်လာပြီတခြားစက်ရုံတွေထက်ပင်ကြော်သွားခဲ့တယ်အခုနီလန်လေးကရှင်ပြိုင်တဲ့စိတ်ကိုစပေးလိုက်တဲ့နည်းပါမြစ်တဲ့စိတ်မဟုတ်ပါသူ့ထက်ငါတာတယ်ဆိုတော့လူရဲ့အခြေခံတန်နေစိတ်ကိုကိုင်းလုပ်ပေးလိုက်ခြင်းပါသူ့ထက်ငါတာခြင်းတဲ့စိတ်ဟာလူတကာမှာရှိတတ်ပါတယ်ဒီစိတ်နဲ့ရှင်ပြိုင်ဘဝနဲ့အခြေအနေကိုအန်တုပြီးတော့အနိုင်ယူခဲ့ရတယ်တူငါဘဝတွေပြောင်းလဲစေတာဒီစိတ်ပါနိုင်ငံတနိုင်ငံလုံးအပေါ်မှာတကယ်ထိရောက်တဲ့အပြောင်းအလဲတွေလည်းဖြစ်စေခဲ့ပါတယ်ဒီစိတ်ဟာအောင်မြင်သူအားလုံးရဲ့အခြေခံဖြစ်ပါတယ်သူ့ထက်ငါတာအောင်လုပ်ရတာကိုအောင်မြင်သူတွေကနှစ်ချိုက်ကြတယ်အားကစားစိတ်လို့လည်းဆိုလို့ရတယ်ရှင်ပြိုင်ပွဲမှာအနိုင်ကျဲရတာဟာလူတစ်ယောက်မှာရှိတဲ့အရေးအသွေးတွေကိုလူသိထင်ရှားဖော်ထုတ်ရတာပဲမဟုတ်လားသူ့တန်ဖို့တပားသူထက်တာတယ်ဆိုတဲ့စိတ်ပြီးတော့ရှင်ပြိုင်ရမှာအနိုင်သာရရမယ်ဆိုတဲ့ဆန္ဒအပြေးပြိုင်ပွဲတွေအမြင့်ခုံပွဲတွေအစားပြိုင်ပွဲတွေမှာရှင်ပြိုင်သူတွေကြိတ်တူစီကားနေတာဒီဆန္ဒကြောင့်ပါဒါဆိုသူဟာတကယ်အရေးပါသူတယောက်ဆိုတာပြချင်တဲ့ဆန္ဒဒီတော့စိတ်တက်ကြွနေသူတွေအကြီးအသွေးတက်နေသူတွေကိုယ့်ဘက်ပါအောင်ဆွဲဆောင်ခြင်းနဲ့ဆိုရင်ရှင်ပြိုင်တဲ့စိတ်ကိုနှိုးဆွပေးပါ
ဟုတ်ကဲ့ကျွန်တော်အခုဖတ်ပြသွားတဲ့အကြောင်းအရာလေးကတစ်ဖက်သူကိုယ့်ဘက်ပါလာအောင်ဆွဲဆောင်ပြီးစနက်နည်းရဲ့ရှင်းလင်းချက်လေးပဲဖြစ်ပါတယ်ဒီရှင်းလင်းချက်လေးက Dale Carnegie ရေးသားထားတဲ့ How to Win Friends and Influence People ဆိုတဲ့စာအုပ်ကနေထုတ်လုပ်ထားတာပါဘာမို့ကမိတ္တဗလဘဝတက်လန်ဆိုတဲ့နာမည်နဲ့ဘာသာပြန်ခဲ့တာပါအားလုံးပဲပိုရေးလာတော်မူတဲ့ပြန်များကိုပိုင်ဆိုင်ကြပါစေ။